ကျေးဇူးတော်ရှင်ဧကမဟာပန္နိတာမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာကျိတ်တာတမန်ယုံကြီးပေါ်တွင်24ရက်10လ6ရက်တခုနေ့၌ဟောကြားဆုံးမတော်မူအပ်သောနိဗ္ဗာန်ခရီးမွေအနီးလေးတရားတော်နိဗ္ဗာန်တိကျတဲ့အခါကျတော့ရှင်ဒီနေ့ဒုက္ခနေတဲ့ပုဂ္ဂိုလ်မှနိဗ္ဗာန်ကိုပုံမှန်ပြည့်ကြလိုက်ကြိုက်တာဒုက္ခမရှိသေးတဲ့ပုဂ္ဂိုလ်ကြီးနိဗ္ဗာန်ကိုမကြိုက်ပါဘူးဒုက္ခတိကျတော့လေခန္ဓာကစူးစူးဆိုက်ဆိုက်ရှိမှဒုက္ခရှိတယ်အနာဂတ်တိုင်းသိလိုက်ပြီဒီမှာပြန်သုက္ကမြင်ရမပါတာခန္ဓာကပြောတာအဲ့ဒါကြောင့်မေတ္တာပြည့်စုံလို့ရှိရင်ပြင်ဒဂါရမတွေသုက္ကံသာသာကိုကြည့်လို့ရှိရင်ဒုက္ခတွေ့နေအဲ့ဒီဒုက္ခမျိုးကြီးချုပ်ငြိမ်းရုပ်သိမ်းသွားတာကိုနိဗ္ဗာန်လို့ခေါ်ပြီလို့မှတ်ရအောင်အဲ့ဒါဒဂါရမတွေနိဗ္ဗာန်ကဒုက္ခကနိုင်တော့ငြိမ်းရင်ပါရဲ့ခရားဆိုတာကဒီတိုင်းပါပဲအဲဒီငြိမ်းရင်လို့ရှိရင်နိဗ္ဗာန်ဟာအရှာတဲ့မှာဥရဘူးမြေရကြအရှာမတဲ့လို့ရှိရင်ဓရမလည်းချိန်ကြာကြနိုင်တယ်လို့မှတ်ရနော်ခရားကယောဂဗံဟုတ်ပါခေါ်လိုက်တာကနိဗ္ဗာန်ဇေဝသံတိနိဗ္ဗာန်တေဝနိဗ္ဗာန်ဟိတာရင်နိဗ္ဗာန်ဒီကရင်ပန္တိကေဒီငွေအနည်းလေးမှာရှိတယ်။ဘုရားဟောတာနိဗ္ဗာန်ဝေမှာရှိကြလားနိမ့်မှာရှိကြလားအဲဒါသက္ကာမဟုတ်ပါဘူးသီလမဟုတ်ပါဘူးကုသိုလ်ရဲ့တောင်းတယ်မဟုတ်ပါဘူး။ဘုရားဘုရားတော်ကဟောသေးသေးချာချာထွက်လို့သေးသေးချာချာနိဗ္ဗာန်မဝေပါဘူးလို့မသာသေးသေးချာချာကကြည့်ဟောတာ။ဒါကြောင့်နိဗ္ဗာန်ကိုဒကာဓမ္မတို့ဝေဒနာမူကနာအများမင်းလို့ခြင်း။နိဗ္ဗာန်ဆိုတာသုံးချက်ရှိတာ။နိဗ္ဗာန်ကိုဒကာဓမ္မတို့အဝေလာနိဂမေ။နိဗ္ဗာန်။အဲ့ဒါနိဗ္ဗာန်နိမိတ်ရှိတဲ့အတိုင်းနိဗ္ဗာန်ရှာတာကိုအများရဲ့ရှာနိမ့်မတဲ့လူချင်းချင်းရှာလူလေးတွေနေခြင်းမှာပဲ။ဒါနဲ့နိဗ္ဗာန်ကဘလို့ဤတော်လို့နေလို့ရှိရင်အာဇဘုရားတရားဓမ္မတွေသိရတရားဓမ္မတွေရှာတာတော့။ဟောနိဗ္ဗာန်ဒီကားလို့သင်ခြင်းဘာသာရုပ်ကကျေလို့ပြီးတော့ခြင်းမဝေးပါလားဆိုတာကိုယ့်အကိုပြော။ကိုယ်ကျေတယ်ဒီကေဒုက္ခနဲ့ချုပ်သွားတယ်ဆိုလို့ရှိရင်ဘယ်တခါလဲသံဃာရာကြီးကအော်ဒုက္ခမရှိတာဒီဟာပါလားဆိုတာပြောတာပြောလာတော့ပုဂ္ဂိုလ်ကလည်းလုံးကြည့်ပြီးဒီနာရင်တွေ့ပြီးဒီကကနေတော့အော်ဘုရားကလည်းနိဗ္ဗာန်ကဘေဝသံတိကေနိဗ္ဗာန်ကဘေဝနိဗ္ဗာန်ကြီးတယ်သံတိကေအရင်ဝေဘူးအနည်းကလေးပဲကွာတယ်နာဂဟောတာကထောက်လိုက်တော့ပုဂ္ဂိုလ်ရဟတ်တို့ကြည့်ကြပါဒဂါရမတို့အမိလေးဆိုတာမှန်တယ်။နိဗ္ဗာန်ဝေဒနာမိလား။ဒီတော့မိမိတို့အားလုံးနေတဲ့ခန္ဓာကိုယ်ကိုမိမိတို့အဖြစ်ဖြစ်သိရှုပြီရောက်တယ်ပုဂ္ဂိုလ်ရင်လူရှိလို
ိရှာကလည်းဇမန်းတာပဲကြည်ကျူးကျူးခံစားရမယ်ဆိုတာပါအဲ့ဒါကြောင့်ကိုယ်ကိုယ်တိုင်းနဲ့ဒီဓမ္မတွေအပြာလည်းမလို့ရအောင်အဝေးလည်းမလိုက်ဖဲနဲ့ဒီကံကအဆုံးဒီဖြစ်တဲ့ဒီဆရာတော်ဒေဝိရှာရသူးတိုက်ကြည့်ပြီးဖြစ်တဲ့ကဒုက္ခသစ္စာသုံးအောင်အဲ့ဒီကံကဒီနေရာရင်တွေ့ပါလိမ့်မယ်။သဘောပါလား။အဲဒါချင်းတရားကမလို့နိဗ္ဗာန်ဆိုတာကခင်ဗျားတို့ရှေးကကာလကဘယ်မှန်းလို့ဘယ်ရန်ရမှာမသိဘူး။ဘယ်ရန်လို့ဘယ်မှန်းရမှာမသိတော့တရားဓမ္မတွေဒီကားလို့ဆိုလို့ရှိရင်ဩတော်တော်နဲ့ရောက်နေတဲ့အလုပ်ဟုတ်မဖြစ်ပါဘူးဆိုပြီးကာလလက်မညာရှာတယ်သောမဇ္ဈပါနေတဲ့ကိုဆရာဘုန်းကြီးသေချာပြုအပ်နေဘုရားရယ်သေချာဟောနေတဲ့တွေ့မိဂါအေအကြီးကြီးလေးယူကြည့်ပါရဲ့ဓမ္မတို့အားလုံးလုံးယူကြည့်ပါရဲ့ဓမ္မတို့နော်အလုံးလုံးကြည့်တဲ့ခါကျလို့ရှင်ဒီနေ့စိုက်တဲ့အခုသောဥပဒနာကိုယူကြည့်ဝေဒနာဥပဒနာယူခြင်းဝေဒနာဆုံးခြင်းပါပဲဒေဇာနုပါဒနာယူရင်အာယုတ်ဆိုတဲ့ယုတ်တရားကိုရှုမြင်တော့ဒါနဲ့ယုတ်ဆုံးတဲ့ယုတ်ကခန္ဓာလက်နေရာကဒီကံတော်ကဒီကံတော်ကစပ်ပြီးရှိတာဆုံးနဲ့အဆက်နဲ့တွေ့သွားဒီကံဆုံးဖို့ကအစဒီလိုမနေဘူးလားအဲ့တော့ဘာကြောင့်ဝေးလဲအဲ့ဒါကဘာသာမလို့ဘုန်းကြီးကတော့ရှင်ဘုရားတော်မူတာပြောတာပဲကိုယ်ကိုယ်တိုင်တွေ့တယ်လို့ရှင်ကိုယ်ကိုယ်တိုင်သံသတ်ကြည့်ပါသေသေးချာချာသူ့ဘူးတော့ပုံရဲရှိတယ်ကိုယ်ကိုယ်တိုင်အာရုံမှန်တဲ့ရှားကြည့်လို့ရှင်ကိုယ်ကိုယ်တိုင်ခန္ဓာရှိဆုံးဥပဒနာရှိတဲ့ဆုံးပါဥပဒနာသင်္ခါရဒုက္ခဆိုတာလေရှိသင်္ခါရဒုက္ခဆိုတာရှားမဟုတ်ပါဘူးစိတ်တို့ဖြစ်ပေါ်လာတယ်ပြတ်သွားတယ်လေအသင်္ခါရဒုက္ခဝေဒနာတွေဖြစ်ပေါ်ပြီးပြတ်ပြတ်သွားတယ်ဗျာယုတ်တရားပေါ်ပြီးပြတ်သွားတယ်အဲဒီသင်္ခါရဒုက္ခမလာတော့ဘူးရှင်မတတ်နဲ့ဒါကချုပ်ငင်းသွားတယ်ရှင်ဖြင့်သင်္ခါရဒုက္ခဆုံးမှသိပြီချက်ချက်သင်္ခါရဒုက္ခဆုံးမှတဲ့ဘုရားဓမ္မတို့အတ္တံကဒုက္ခရှိတယ်လို့မှတ်ပါသင်္ခါရဒုက္ခဆုံးမှပါရှိပါလို့အာအဘင်္ဂတကမိဘမြတ်ဆိုတဲ့ဒုက္ခဒိနာရှိဒိနာရှိနေတော့ဥပဒနာရှိဆိုတာခန္ဓာစိတ်ရှိတော့ဒီခန္ဓာစိတ်တဲ့နေရာကတော့အသွားထုတ်ပြီးတွေ့ရတာ။ဘယ်လိုတရားတွေ့ရလဲ။ဒီနေရာမှာရှုပ်တဲ့ဆုံးမှလာတွေ့ရတာ။အဲ့တော့ဝေးတယ်နေတယ်လို့ဘုရားရှင်ကရုဏာကြီးကရှင်းနေတဲ့ကကဟုတ်ကဲ့ရေပေးပြီးကလာသူကိုယ်တိုင်လည်းအလုပ်လုပ်လာတဲ့ပုဂ္ဂိုလ်ကြီးအဲ့ဒါမြည်တဲ့ဘက်ကလာရင်ဟောလို့ပြောလို့ရှိတယ်ဆိုတာကလည်းမှတ်ပြီအလုံးလာရမလေတဲ့နိဗ္ဗာန်ဒီသင်္ခါရဒုက္ခဆုံးမှာရှိသင်္ခါရဒုက္ခဆိုတော့သာရံပေရံပါနေမှာဆိုလို့ခင်ဗျားတို့ရှုနေတဲ့ဖြစ်ချက်သုံးအောင်လာလိုက်ရင်တွေ့မယ်ကျင်းလာပါသုံးလိုက်ရမယ်ဖြစ်ပြတွေ့အောင်ကြာကြေးကြရဖြစ်ပြမောင်းအောင်ပြုလို့ဖြစ်ပြဒုက္ခကြီးရခြင်းဒုက္ခသစ္စာပါပဲလို့ဉာဏ်လေးကလည်းဆုံးပြရဲ့ချက်ပါအောင်ဖြတ်ဆိုဆုံးပါလားဆုံးသွားရင်လည်းဒီကံနိဗ္ဗာန်နေဝန်ကဝန်ကြီးလို့ဩဒီနာကိုခေါ်လာဘောလာပြီဒီကံကဓမ္မတို့ဒီကံလည်းအပေလေးပါးကအပေလေးပါးကိုရပ်ပြေတတ်တဲ့ဒိဋ္ဌိဖြစ်ရှိကိစ္စတို့ဒီလိုပါဗြဟ္မာတ္တတို့အပေါ်ရခြေကတည်းကလောဘကိုဒေါသကိုဒါရီရီငါ့ဘုရားအကုန်ချုပ်သွားတာ။ဒါချုပ်သွားတဲ့အတွက်တော့မှအမှုတရားကိလေသာတွေမရှိတော့ကြ။ဦးလာဘုရားတို့ကကြောလို့ကကြိုက်လို့ခန္ဓာကိုယ်လည်းပေါက်ပါ။ဒိဋ္ဌိကိလေသာဝိပိစ္ဆာကိလေသာဒီလိုကဗြဟ္မာတ္တဆိုတဲ့ဒိဋ္ဌိအပေါ်ရခြေကတည်းကလောဘဒါရီရီကတည်းကအပေါ်ရခြေကတည်းကဒေါသအလားငါ့ဘုရားအဲ့ဒါတွေကဝန်းမြတ်မှန်တကူကအမြတ်တွေ့နေတယ်အဲ့ဒါတွေကခဏကနိဗ္ဗာန်နဲ့မြင်လိုက်ပါရဒုက္ခဆုံးတော့ဩနေဝန်းလာဝန်းရ
ို့နိဗ္ဗာန်ကြီးလဲမြင်လိုက်ပါရောတဲ့ခန္ဓာတော်မှာဒါတွေပဲချုပ်ငင်းလို့ပြင်သွားတော့အဲ့ဒါဒီခန္ဓာကြီးကဒီလိုကကြောင့်နေနေတာကြီးကခန္ဓာကိုယ်ပေါ်ပါတော့သဘောကျအဲ့ဒါခန္ဓာကိုယ်ပေါ်တာရောကြောင့်လားလို့ဘုရားကိုယ်တို့ရိုက်ပြောလို့မင်းနေကြမလို့တော့ပါအဲသူနဲ့ဆိုင်တဲ့ကိလေသာတွေဒီမက်ကကျူရမကနေရှင်ရင်းရုပ်သိအောင်လုပ်လိုက်တာနဲ့ကိလေသာ၄ဘက်ကြီးကြောက်သွားတာပဲလို့မှတ်ရအောင်သဘောကျအဲဒါကနိဗ္ဗာန်ကိုဟောရတဲ့နေ့မှတရားဓမ္မတို့နိဗ္ဗာန်နဲ့ပတ်သက်တဲ့ပါဠိတော်တွေကိုဒီနေ့ပြောအောင်ပါဖြစ်နေတော့ပထမစတဲ့ကနိဗ္ဗာန်ကိုဝေယျကြည့်စားပြီးဒီနေ့ဟောနေတယ်တရားတရားအဲ့ဒါနိဗ္ဗာန်ဆိုတာကဓမ္မတို့သင်္ခါရဒုက္ခသုံးပါးရှိတယ်။ဟုတ်ပါဘူး။ဘာမမေ့နဲ့။နိဗ္ဗာန်ပဲရှိပါလေ။သင်္ခါရဒုက္ခဆိုတာဗျာဘုရားဗာမယမသိတာပါလို့ဆိုလို့ရှိရင်ခင်ဗျားတို့ရှိနေတဲ့ဖြစ်ဖြစ်သုံးပါးရှိတယ်မှားလား။ဟုတ်ပါဘူး။ဒါပါရတာ။သင်္ခါရဒုက္ခသုံးပါးရှိတယ်လို့ဆိုတာနားလဲ။ဘုရားမိမိနားနဲ့မှုနဲ့မှတ်ချင်လို့ရှိရင်တော့ဘယ်လိုမှတ်ကြမလဲ။ဖြစ်ဖြစ်ဆုံးမှရှိတယ်လို့အဲ့ဒီအဆုံးကိုတခါလာမြင်လိုက်လို့ရှိရင်ဒါတောတာပါအစ်စ်ဒီကံဖြစ်တာပဲ။ရှင်းလား။သင်္ခါရဒုက္ခအဆုံးကိုဒီကံမှဒီကံမြင်တကယ်မြင်အောင်ပါဖြင့်ဒီဘဝဖြစ်ရဲ့ကြိုးစားလိုက်တော့အပယ်လေးပါးနဲ့ဘုရားကြွရအောင်ကြွယ်ရဲကစိတ်ကိုကျူးစားရတယ်။နောက်ကိုဒီလိုဥစ္စာကိုကျင့်တဲ့အကျင့်မျိုးကဟောမဲ့လေရှိမှာမဟုတ်ဘူး။အဲ့တော့ဟောမဲ့လူမရှိတော့လေကျင့်တဲ့ပုဂ္ဂိုလ်ကလည်းစိတ်ကောင်းစိတ်မွန်နဲ့လည်းကျင့်ပြတော့မှာမဟုတ်တော့ဘူး။အဲ့တော့ဒီလိုမှာအပင်ငယ်မျိုးရှိကဝန်းနဲ့မှာမပေါ့ဘဲနဲ့အမြဲရှိ။အဲ့တော့ဒါကြီးကသူတို့ရဲ့ဇေဘံတော့မြေဘုဘင်းတင်ငရေကောင်ဘင်းလေးပေါက်ပေါက်လာ။ဒီလူတရားကိလေသာကလေ။အဲဒါကြောင့်ဓရမတို့ရင်းညွှန်းစစ်ဖြင့်ဝိနည်းကယူရအောင်ယူပါဆိုလို့သာသင်္ခါရဒုက္ခဖုံမြင်တဲ့ပုဂ္ဂိုလ်မှမြေမျိုးစစ်သုံး။သင်္ခါရဒုက္ခဖုံမြင်တဲ့ပုဂ္ဂိုလ်ကဘာပါလဲ။အဲဒါမြေမျိုးစစ်ရှိနေတော့မကြွားကြမှာနဲ့မဝါကြမှာနဲ့ဟုတ်လားမပြောလိုက်ပါနဲ့ငယ်မျိုးစစ်တုံးမှပြောပါဘုရားလို့ရှင်ဖြင့်ဆောင်ကြကံဤပြောကလေးသိရှင်ကြကံဤပြောလူဖြစ်တာလို့ပါမိမိပြောပါလေသဘောပါကြအဲငယ်မျိုးစစ်ရှိရင်လည်းဘယ်လိုခဲနေနဲ့ပြောလိုက်ဟုတ်လားဒါကိုမိမိချင်းနဲ့ပြောလိုက်ပါလိုက်အဲဟိုလိုစားလိုက်နေတဲ့တိုင်းကိုကြွားလိုက်မော်လိုက်ရင်မင်းလည်းဆိုတော့အော်ငရေမျိုးစစ်လည်းမတုံးသေးတဲ့နဲ့သူတည်းလို့ရှိရင်ငရေမျိုးစစ်ကကျုပ်ပြည့်ကြငရေပဲငရေကောင်ပေါက်ကြရည်ရှိနေပါရဲ့သားနဲ့သူပြောပုံကြီးကားလို့ဆိုလို့ရှိရင်အဲအဘိဓမ္မာနည်းပြောသက်ပြင်ကြကနည်းပြောသေကံနည်းပြောအပယ်ရောက်ကံနည်းပြောဖြစ်သွားမဖြစ်ရတဲ့ပြည်။အေးဒါကိုသင်္ကြန်တော့မှသူများပြောညာတော်လဲတရားကျော်တို့လက်ဘူးတို့လက်တိုက်ကိုဟမ်အတုခိုးကြရလို့လေခေရနေကြည့်ပါခေရနေကြည့်ပါငရေမျိုးစိတ်ကလည်းဒိဋ္ဌိဝိသိကိစ္စသီလပရပရမတ္တအပေရောက်စေရတဲ့လောဘဒေါသငါးခုဟာဒုက္ခတုံးမြင်မှသူတို့ကငရေမျိုးစိတ်တုံးတာကိုပြန်ဒါမတုံးမဲနဲ့ဝေလာကဘယ်နဲ့ပြောလိုက်မြင်းမြင်းပြောလိုက်ဒီလိုမျိုးတရားဓမ္မတွေကြားလာတော့ဩဆောင်ကြကံဤပြောနဲ့တူလိုက်ကျိုးကြကံဤအင်းဒီကံဤပြောနဲ့အင်းဘယ်ရောသွားကံဤပြောနဲ့ဆိုတော့ဒီကဉာဏ်ရှိသူတော်ကောင်းတွေကဒါကြောင့်တရားတိုက်ကိုရှင်းကောင်းပါဘုရားကိုယ်ကိုယ်ရဲ့အနေနဲ့ကလည်းတွေ့ရပါဘုရားကိုယ်ရဲ့ရည်ရွယ်ချက်စိတ်ကလေးပါလာတယ်ဒီလမ်းဖြင့်ဘာလာဥမပဲဆိုလို့ရှိရင်မင်းငယ်မျိုးစိတ်ဆုံးလို့ပြောရလားမင်းဒီကလည်းဆံကြကံကြီးလို့ပြောရလားကျိုးကြကံကြီးလို့ပြောရလားဒါဟုတ်ကိုယ်ကိုမေးတယ်မ
မေတ္တာမရအဲဒါတွေပြီးတော့မှအဲအရိယာများတော့သူများပြောလေပြီးသံဝေဒရရလေပြီးတော့အဲဒါကအမှန်တည်းကိုပြောနေတဲ့လူကဩမသိသေးမသိတဲ့ပုဂ္ဂိုလ်ချင်းဘနာဟုတ်မသိရရဲ့ဒီသူ့တော်မသိသေးလို့ပြောချာသေးတယ်ဆိုပြီးတော့ကတော့သံဝေဒရကိုယ်ကကျုပ်ပဲလွတ်ပြီတော့ဗျာဒီပုဂ္ဂိုလ်တွေကတော့ပြန်မသိသေးတော့ဘနာလဲဘနာသူတို့ကလည်းကျွန်တော်ပြရလေဒီပြင်းမျိုးဖြင့်မကြုံချင်ပါဘူးကြုံလို့ရတယ်တို့ဝင်ကြောင်းမရှိဘူးဆိုကိုယ်ကဝမ်းသာပြီးသူများကသံဝေဒဉာဏ်ကြီးသိက္ခာလာကြီးပေါ်လာသဘောကျအဲဒီလိုပြောလိုက်ကြဝေဃာဓမ္မလေနိဗ္ဗာန်ဆိုတာနိဗ္ဗာန်ဝေဒနာဆိုတာရောအဲ့နာရှိပါလေအဲသင်္ခါရဒုက္ခဆုံးဖြစ်ပြဆုံးပါဒါကတည်းရှိတယ်အဲ့တော့အင်းဘယ်နာမဆိုရာဇေရုဏဘုရုဘာနဲ့ဆုံးပါ့ကျေတော့ဘုံမလာရင်တော့မတွေ့ဘူးဆိုဆုံးပါလို့ရှင်ဘုရားမှာပဲဥမာဒီလမ်းရှိတယ်ဒီနောက်နဲ့ဘာဖြစ်လဲဆိုတော့အဆုံးမရှိတာသဘောကျအဲ့ဒါတွေကဆုံးမနိုင်နိုင်ငယ်နဲ့နေကြပါဘူးကအဆုံးဆိုတာတွေကလည်းရှင်ချင်းဒုက္ခတွေဆုံးတဲ့နေရာပြောရပါပဲအဲ့ဒီနေရာဝိရဓမ္မတွေအစားဆုံးလိုက်ပါဆိုတဲ့အစားဒီဒီကြာကြီးပြောရပါတယ်ဒါချင်းနိဗ္ဗာန်ဘေဝပန္နိကေဆိုတာနတ်ဘဟောနော်နာသာရတို့ကနေတဲ့နေရာတော့လေဒကာဓမ္မတို့အကွာသွားရပြည့်စုံနေတယ်နေကြပါမူကနေတယ်မရောက်ဘူးသွားရရင်ပြည့်စုံတစ်ခုချုပ်တဲ့နေမှာဆိုညာတော့လေမရောက်နိုင်ဘူးပေါ့ဗျာအဲဒါကြောင့်မဂ္ဂင်ရှိပါရင်သာဆိုတဲ့ရှင်လုံးကိုလေရှင်ညာတွေကိုလေသမားကပြန်ထားရပါဘူး။သူနဲ့မှသွားလို့ရပါ။ဒီနေ့နင်းရတော့တခြားကတရားတွေနဲ့တရားတော်ဥရဘူးတို့တရားကျွယ်တို့သွားလို့မရဘူး။မဲခင်ကသွားမှာပဲ။အေးကြပြ။ဒီနေ့နင်းရတော့သွားလို့ရရင်မရှိတဲ့ပုဂ္ဂိုလ်များမှတဲ့။ဒီနေ့မှမရောက်ဘူး။ဒါကြောင့်အာရဏာဓမ္မတွေဒီလိုမိပါရဲ့သွားရရရင်မာလဲအခုခွန်ကြီးတို့နေတိုင်းရှုမှုပွားမှုအလုပ်ကြီးလုပ်နေတဲ့အဲဒီတရားတွေဒီကရှုပွားနေတဲ့ဝန်ထမ်းပါတရားတွေဟာအကျုပ်ခံရတဲ့တရားလို့ဆိုတာမဟုတ်ဘူးရှုဉာဏ်တရားတွေဆိုတာအဲဒီရှုဉာဏ်တရားတွေဒီကဓမ္မတွေကမှတ်လိုက်သံပါတော့ဒါဒီကလို့ဆိုလို့ရှိရင်ဖြင့်နည်းလေးကိုအရောက်သွားတဲ့မဂ္ဂင်ယထာမဂ္ဂင်ယင်ယထာလို့မှတ်လိုက်ပါကျမ်းပါအဲ့ဒါဒီလုံးလုံးနေတဲ့ပုဂ္ဂိုလ်ပါတော့မဂ္ဂင်ယင်ယထာကဘဝဖြစ်ပြီးကြတာနေတော့သူ့အတွက်တော့နည်းမပေါ့ဗျာအလုံးမှမလို့ခွင်းတဲ့တောင်းလိုက်ရရှိတဲ့ကုသံနေအောင်ဟုတ်လားနေရာရောက်ခြင်းတို့ခင်ရသေးလို့နေပါလေဒါတွေတော့ဖြင့်ဒီလိုလိုတရားကျေလို့မရောက်နိုင်ဘူးမရနိုင်တော့ဘူးရတဲ့ဉာဏ်နဲ့မှဆရာဘုန်းကြီးပြောတာရောဘုရားဟောတာရောဒါကြောင့်မှဖိဒေကာကအင်းနိဗ္ဗာန်ဆေဝသံဃိကေနိဗ္ဗာန်ဤပဲလို့ဘုရားကဟောတော့ယောက်ကဣဿာရိတံယာနံလို့တခါဟောရတယ်ယောက်ကဇေလုကောဣဿာရိတံယာနံဣမဂင်ရှိပါ့ရင်ဒီအဋ္ဌိရှိအေဒီယာဝဝိသကဝါရေယောက်ျားရှိတယ်ဒီမကံအမင်းလေးသိပ္ပံပုတ်ပါပဲမင်းမရှိတယ်ဒီမကံအဲဒါယက်ကဣတ္တာရိကံယာနအေဒီယာပုရိသကဝါရေတရားကနာမည်ဆက်ပေါ့ယောက်ျားရှိဖြစ်ကွာတယ်မင်းမရှိဖြစ်ကွာတယ်ဒီမကံရှင်ဖြစ်ဖြစ်ကွာမကံတရားနဲ့ရှိပွားဖြစ်ဖြစ်ပေါ့လေဟောလေအေဒီနာယာနေနာကဝေကံနေနာသံဃာဖြင့်ဣတိနယာနေနာကိုရှုပွားတဲ့မိဂံဖြင့်နိဗ္ဗာန်ကဒေဝနိဗ္ဗာန်တို့သာရင်တန်ဋိကိအင်းဝေနေလေးနဲ့ကိစ္စတိရောက်နိုင်၏မိဂံကတော့ရောက်တာဒါဖြင့်ကာဇေအကွာလက်တအောင်မှာ
ရမ်းသွားလို့လေမရောင်းနိုင်ဘူးဆိုတော့ဇာတ်မှတ်ကြတယ်နော်ဒါကြောင့်ဘာရမလို့နိဗ္ဗာန်ကြီးရောဝေရောမဲ့ကြာမရောင်းရနေပါရင်မရောင်းကြီးမနစ်စီရပါဘူးအများတို့ခန္ဓာရှိရှိရှိနေတဲ့ဒီခန္ဓာဆုံးပါရင်ပြည်ပါဒါကြောင့်ကျိုးနေရကြတော့ဘုရားကနိဗ္ဗာန်ဆိုင်ခန္ဓာမျိုးလောက်တော့ခန္ဓာကိုယ်ရဲ့ရှားသွားဘူးဘာယုတ်ပါဒီတော့ဉာဏ်နောက်ဆုံးကဆရာဘုန်းကြီးတို့ဟောခဲ့နိဗ္ဗာန်လို့ပြောလို့ရှိရင်ဒီရှားရှားပါနဲ့ကွာသဘောကျတယ်ခန္ဓာမျိုးလောက်တော့ခန္ဓာကိုယ်ရဲ့ရှားသူ့ဆုံးတွေ့မယ်ဆိုတော့ဒီကံတွေ့ရှိတာဟောရသဘောပါလားဒါဖြင့်အာရုံရဘုရားရဲ့ကျိုးရဲ့ကပုဂ္ဂိုလ်ခန္ဓာမျိုးလောက်တော့ခန္ဓာကိုယ်ရဲ့မှာပဲရှိကြတယ်မရှိဘူးလားအဲ့တော့ဒီဟောင်တို့ဒီသစ္စာတရားရှားနေကြမယ်ဒီတော့မရှားတော့ဘူးဟုတ်လားအင်းဒီရောက်သွားရှားမယ်သစ္စာတရားကိုရှောက်ရှားနေမယ်ဆိုရင်ရှားပြီဝင်းနေမှာပါဘုရားဒါနဲ့ကဲဆိုရင်များတော့ပြရှားလို့တဲ့ပုဂ္ဂိုလ်များလိမ့်မယ်ရှင်ပါဘုရားရှားလို့တဲ့ပုဂ္ဂိုလ်ကတော့များလို့ရောက်ကိုမရောက်ကြပါဘူးလို့လည်းဆိုလိုက်တယ်မဆိုးရဲဘူးဘုရားကြောင့်ကံကောင်းဆောင်ရဲ့အကြောင်းပြင်ပြီးကြလာနေတဲ့အခါဘုရားဓမ္မတို့အရှင်မလွဲပဲနဲ့ဤကံကသင်္ခါရသိက္ခာရဒုက္ခအဆုံးသွားပြည့်ပြည့်ဆုံးမှရှိနေတာကိုဗမာရင်နဲ့လည်းရှားလိုက်လို့ရှင်းခြင်းပထမသင်္ခါရဒုက္ခကျူးနောက်သင်္ခါရဒုက္ခအဆုံးကျူးဘုရားကြောင့်မေကနေရှားလို့ရှိလို့ပါတော့သင်္ခါရဒုက္ခကျူးနောက်ကြတော့ကြာသက်ကြာတော့အဲသင်္ခါရဒုက္ခကဒုက္ခသစ္စာသင်္ခါရဒုက္ခဆုံးတာအဲဒီလိုတွေ့သွားမယ်ဆိုတော့ဒီလိုနေရာကြလာတာလေဆိုတော့ပေါ်တာအဲငါမပေါ်လာလေဒါကတော့မဟုတ်ဘူးဒါကိုဒီလိုဆိုကျိုးစားမှတ်သမ်းပါကျိုးစားမှတ်ပါလေဒါကမှရအောင်မဲ့ကျေဇာမှတ်ချက်ရမ်းပါအင်းနိဗ္ဗာန်အနည်းလေးမကင်းနဲ့သွားရင်ဒီများတယ်ပထမကျေဇာတွေ့ပါကသင်္ခါရဒုက္ခနဲ့ဒီကုသနဲ့ရူပကံနဲ့ကရသင်္ခါရဒုက္ခကြီးအဲသမာဓိကြီးမဲ့လောကုတ္တရာနဲ့ကရဟိုနိဗ္ဗာန်ကြီးအဲရူပကံနဲ့ကသင်္ခါရဒုက္ခကြီးလေနောက်ကြတော့ဟိုလောကုတ္တရာနဲ့ကနိဗ္ဗာန်ကြီးလေရူပကနာမကရောအဲလောကုတ္တရာမကရောအေးဒီလိုဆိုတော့ဒုက္ခဆုံးပါဒေဝိရရှားရှားရှိကြောင်းကောင်းကောင်းကြီးဒါတိုက်သင်္ချာသင်္ချာလားအေးဒီလိုသူရှားရှားဒေဝိရရှားရှားကွက်ကြကြပြီးနေတော့ဆိုတော့ရှားရဲရှားသတ်ပြီကွာဘယ်မှာလဲတော့လာနေဖို့ရမလို့တော့ပါဘူး။ဒါပေါ်လာ။ဒီလိုကြာမှာကြောက်တော့ကြာကြာရည်ရည်။တော်ကြ။ဒီလိုကြာမှာလဲကြာဖို့ကြာနေတယ်ဘွာလဲဆရာဘုန်းကြီးကကျုပ်ကဖြစ်တဲ့သင်္ခါရဒုက္ခကြည့်အောင်ကြာ။နောက်ကြလာတဲ့အခါသင်္ခါရဒုက္ခကိုနိဗ္ဗာန်တွေ့လိမ့်မယ်။အဲဥပဒနာမဲ့တော့သင်္ခါရဒုက္ခပဲကြည့်မယ်။လောကုတ္တရာမဲ့တော့ဆိုတဲ့နိဗ္ဗာန်ကျွမ်းမယ်ဆိုတာကသင်္ချာမယ်သဘောကျလားသိညာလားအောင်ပြီဒါတွေ့ဘုရားသခင်ကိုရမကြီးသာသီပြည်ဇေရဝန်ကျောင်းမှာသရဏဂုံကိန်းအောင်ပြီဒီကရနေတယ်အဲဒီလိုကိန်းအောင်နေတဲ့ခါရန်ကြီးကသူပြီဒီကရတရားနာကြဘုရားဟောလိုက်နာမှုကဂမေလလောကကအန္တညာတိယဓာတိယပတ္တိယံဒီဝရာမိဘိက္ခူငါဤစကားယံရောအင်္ဂါပြတိကမ္မနိရောဓဝါရဖြင့်နိဗ္ဗာန်ဆိုတာရှင်းရှင်းသွားသွားနေလို့မရဘူးကမ္မနိရောဓရှင်းရှင်းနဲ့သွားတဲ့ဖြင့်လောကကလောကအန္တဆုံးဖြစ်တဲ့နိဗ္ဗာန်သင်္ခါရလောကဤဆုံးမှာနိဗ္ဗာန်ရှိတယ်ခဏပြောခဲ့အဲလောကကသင်္ခါရလောကကအန္တဆုံးဖြစ်တဲ့နိဗ္ဗာန်ဘာမင်းရာရှင်းရှင်းသွားသဖြင့်ဝါရှံလဲသဖြင့်ညာတေးရန်ပြည့်ရိုက်ဒိတ်
ဒါကြေးရမြဲဟောကြေးရရောက်အူကြီးဟာငါပြားကြီးနောက်လာမိဘယ်တော့မှမဟုတ်ဘူးကွာမိဘမရှာရဲဆိုမျိုးဘာလာပြီးရှာနေလို့ရှိရင်တော့ဖြင့်ငါကရောက်လို့မကြွ့တယ်မမြင်နိုင်တယ်ဆိုတော့မဟုတ်တော့ဘူးကွာသဘောပါလားဒါကြေးပေါ်လာတော့မရဘူးကွာမိဘရှာတာလေအေးကုသိုလ်ရအောင်ရှာရင်တော့ရှာကြတာပေါ့မိဉာဏ်ရှာရင်တော့ဖြင့်မရဘူးဆိုတော့ဒါကတော့ကုသိုလ်နဲ့မိဉာဏ်ရောရောမရဘူးလားအေးဒီလိုဝေယဝဆက်ပြီးရောက်ပြီးလုံးလုံးမဖြစ်ကုသိုလ်ရကုသိုလ်ရတော့ကုသိုလ်ရကမိဉာဏ်ရောက်တာပေါ့ဘုရားတော့ရောင်းနေရောလိုက်ရောလိုက်သေးတယ်တဲ့မရောပါနဲ့တဲ့မိဉာဏ်ရှာနေပြီကားလို့ဆိုလို့ရှိရင်ဃာရမတို့မဲ့ခင်နဲ့ရှာရမယ်။သဘောကျ။ကုသိုလ်ကံကိုဆက်တဲ့နိဗ္ဗာန်မဲ့ခင်နဲ့ရှာရတယ်။ရှင်းလား။ဘာနဲ့ရှာရလဲ။မဲ့ခင်ဆိုတာကံပြတ်ပါလား။မဲ့ခင်ဆိုတာပါပါလေ။ဒီအဲဒီလိုလေးမှတ်ထားလိုက်တော့အတော်တည့်သွား။မတည့်ဘူးလား။အဲဒါဃာရမတွေမယုံရင်ကုသိုလ်ရတယ်လို့ရှင်းတယ်။လုံးဝပါပဲ။သဘောကျဥပယရရခြင်းလို့ရမှာပဲဆိုတော့ဖြင့်အမဂိနာရိမူဇံတေကံလုံးစုံကုန်လို့ရမှာပဲနိဗ္ဗာန်ရခြင်းလို့ဖြင့်ဒီခန္ဓာရဲ့မှာပဲရှားပြီသဘောပါလားပြီးတော့ကဟောတယ်ဗျာမင်းတို့ကခြေချင်းရင်သွားတဲ့ခြေချင်းလေးရင်းလေးနဲ့မဂ္ဂရင်းနဲ့မျိုးမျိုးပုံပုံသွားသဖြင့်လေလောကသင်္ခါရလောကကိုအဆုံးဖြစ်တဲ့နိဗ္ဗာန်ကိုမြင်ရတယ်မတွေ့ရတယ်မရောက်ရတယ်လို့ငါမဟုတ်ပါဘူး။လောကဆုံးကိုမရောက်ခဲနဲ့လေဒါကဓမ္မလို့ဒုက္ခဆုံးနိုင်တယ်လို့လည်းငါမဟုတ်ဘူး။အဲ့တော့သင်္ခါရလောကဆုံးနိုင်မှာဒုက္ခဆုံးမှာလေ။သဘောကျ။အဲဒီကကျင်းဘုရားလာလောကကြီးကိုလိုက်ပြီးဒီကလာနိဗ္ဗာန်ရှာနေမတရားရှာရမယ်ဆိုရင်လောကကြီးထွက်ကြတာလောကကတော့မဆုံးနိုင်တဲ့လေးစံတည်းကိုလောကကြီးတွေရှောက်ရှာလို့ဖြစ်နေဥဒ္ဓဘုရားဒီသင်္ခါရလောကအဆုံးရှာမယ်ဆိုလို့ရှိရင်တွေ့ရမှာဘောကြဘယ်မှာနိဗ္ဗာန်တွေ့ပါ့မလဲသင်္ခါရလောကဆိုတာခမောလို့ခန္ဓာကိုယ်ကြီးကသင်္ခါရခန္ဓာကိုယ်ကြီးကံစိတ်ကုအဟာရကပြုပြင်ထားလို့ပေါ်နေတဲ့သင်္ခါရခန္ဓာကိုမပြုပြင်မဲနဲ့ရတဲ့ခန္ဓာကိုလားကံကပြုပြင်ထားတယ်ကြည့်တယ်စိတ်ကပြုပြင်ထားတယ်တရားတွေရောကုသိုလ်ကပြုပြင်ထားတယ်ဒေဝအားလုံးကပြုပြင်ထားတယ်ပြီးတော့အာယံဒွာရစိတ်ကိုပြုပြင်ထားတယ်ဒီကြလုံးတော့ဘာလို့ကြားရလဲနံတရားတွေကြားတော့အာယံဒွာရကပြုပြင်ထားပြုပြင်ထားလို့ပေါ်တဲ့တရားတွေဆိုတာဘောပါအဲ့ဒီသင်္ခါရဒုက္ခသုံးပါးဆုံးလိုက်လို့ရှင်းရှင်းတရားရွယ်ဒုက္ခသုံးနည်းပါပြုမှာပဲ။သဘောကျ။အဲဗျာဓမ္မတွေကံကောင်းကြောင်းစင်းတဲ့နေလူနေမြပဲမင်းလာရှိတဲ့နေပဲဆိုတာတော့ဒီနေ့ကမှဘာမှပြောကြမရှိတော့ဘူး။အဲမကြံဖို့ကံလဲအင်းကလေးမှရှိကြောင်းကောင်းကောင်းသိရတယ်၊တွားရမယ်ရင်သာကိုယ်ရင်ရအောင်လို့ဖို့သိရတယ်။ကျေကျေနဲ့တွားနေလို့မတော်ကားလေရင်နည်းနဲ့တွားနေလို့လည်းမရကြောင်းမပြရရင်ဘုရားသဘောကျ။အေးဒါကြောင့်လောကရဲ့ဆုံးကိုမရောက်ခဲနဲ့လေဒဂါရမတွေတဲ့ဒုက္ခကုန်နေမယ်လို့ငါပြောမဟုတ်ဘူး။ဒါတော့လောကကပဋ္ဌာန်လောကဩကတလောကသင်္ခါရလောကလောကသုံးမျိုးရှိနော်။ပဋ္ဌာန်လောကဆိုတော့ဘဒ္ဒဝါလေးတွေအဲဒီပဋ္ဌာန်လောကသင်္ခါရလောကဆိုတော့ဓမ္မတွေသံဃာမှာရှိတဲ့ယုံနာဖြစ်ပြဲ။ဘောဂကလောကဆိုတာကသင်္ခါရပြောကြတဲ့ဘုံဉ္စပိမှန်ပရိသဘင်းတွေပေါ့ဗျာ။အဲဒီလောကကလောကကြီးအဲဒီလောကသုံးမျိုးရှိတဲ့နေ့ကပဋ္ဌာန်လောကဆိုတော့ဘဒ္ဒဝါရဲ့ဟာလည်းမရှာနဲ့။ဘဒ္ဒဝါဆိုတာအပေါင်းခေါ်တယ်။အပေါင်းခေါ်တော့ဘဒ္ဒဝါရဲ့မရှိဘူး။ဒီဘဒ္ဒဝါနာဘဒ္ဒဝါရဲ့မှာနိဗ္ဗာန်ရှာလို့ပြောမှာမဟုတ်ဘူး။ဘုံနေတဲ့ရောက်ရှာလို့။သင်္ခါရဆိုတဲ့သင်္ခါရလောကထဲမှာဖြစ်ပြနေတဲ့သင်္ခါရလောကထဲမှာရှာရင်တော့ပြန်တွေ့ပါလား။ဒါကြောင့်
်ဒီကရာလောကအဆုံးကိုရအောင်ကြွားနိုင်လို့ရှိရင်လည်းနိဗ္ဗာန်တွေ့သဘောကျဒါဖြင့်ဘက်ကလောကဩကကလောကရဲ့မှာရောက်ရှာနေမယ်ဆိုလို့ရှိရင်ဖြင့်ဘာနဲ့ကြွားကြရမရဘူးရှင်ဘုရားကြွားရင်လည်းကြွားကြောက်ကံနဲ့ကြွားကြောက်မရအဲ့ဒီကရာလောကဆိုတဲ့ခန္ဓာကိုယ်ကြီးတွေမှာရှာလိုက်မယ်ဆိုလို့ရှိရင်ဖြင့်ဒီလိုလိုရတဲ့ခဏပဲရှိပါပါ။ညံ့တာ။အဲကောင်းကောင်းရှားရပါလား။ဒါကြောင့်မရောခင်ကိုရမကြီးကဘောဓရဲ့ဆုံးကိုမရောသေးနဲ့လေ။အဲဒါဓမ္မတို့ပတ္တလောကဩကကလောကထဲမှာရှောင်ရှားနေလို့ရှိရင်လည်းဒုက္ခဆုံးတွေ့မှာပေါ့။သင်္ခါရလောကကိုသွားမလိုက်ရင်လည်းအဲ့ဒါကသင်္ခါရလောကအဆုံးကိုလိုက်ရလို့တော့ပြန်ပါအဲ့ဒါသင်္ခါရလောကအဆုံးလိုက်ရတော့မယ်လို့ဆိုလို့ရှိရင်သင်္ခါရလောကကိုချစ်သူရှာကြောင်းမရှာဘူးအဲဒါကိုသတိထားပါသင်္ခါရလောကအဆုံးမှရှိတယ်ဆိုတော့သင်္ခါရလောကမှာရှားဘူးကြီးကဖြစ်စီဆရာကဖြစ်စီရေးရလည်းမဟောလို့ရှိရင်ဖြင့်ကာမရူသင်္ခါရလောကမှာမတူဘဲနဲ့သင်္ခါရလောကအဆုံးဘယ်လိုလုပ်လဲ။ဘယ်ဒီမှာမတွေ့နိုင်ဘူးဆိုတာကောင်းကောင်းသိ။သိရရှိလို့ရှိရင်ပါပြည့်တယ်။ဆိုလိုက်သမှပါလိတော့ဝိဇ္ဇာပြည့်စရာဝိဇ္ဇာယူတော့ကြောင်းတော့သင်္ခါရသင်္ခါရလို့ဒီဥပ္ပဒါန်ကြီးဖြစ်ကုန်၏ကုသိုလ်ရှင်နာကုသိုလ်ရှင်နာဤပါရှင်နာဤဖြစ်တယ်ပေါ့ဗျာ။အင်းဒါဖြင့်အဝိဇ္ဇာကကြောင်းဖြစ်တဲ့တရားဒီဘက်ကအဝိဇ္ဇာကအကြောင်းဒီတရားကအဲဒီအကျိုးတရားကသင်္ခါရလောကလုံးမှာအကျိုးတရားဟုတ်ပြီးပါဆိုကြအဲ့ဒါလေးဈာမတာအော်ဖြစ်ပြန်လို့ပေါ်လာတာလို့ပြအဝိဇ္ဇာကမဖြစ်ပြန်ခဲ့ရင်ရှိတော့ဒီသင်္ခါရဆိုတဲ့တရားကိုပေါ်ပါဒါဖြင့်ပြုပြင်လို့ပြုပြင်တဲ့တရားကိုသင်္ခါရတရားလို့မဆိုနဲ့ပြုပြင်လို့ပေါ်လာတဲ့တရားပါဆိုကြအဲတခါဘုရားဆက်ပြီးပြုပြင်လို့ဦးမယ်သင်္ခါရဖြစ်စရာဝိညာဏဆိုတော့သူကအကြောင်းသူကဒါကြောင့်ဘုရားသင်္ခါရတရားဖြစ်လေမပြောနဲ့လေမပြောနဲ့ဝိညာဉ်ကသင်္ခါရတရားဖြစ်တဲ့သဘောကြလား။ဘာလို့ဒီချက်ရှင်းတာပါလဲ။ဒါတော့ရှင်းကြရမလား။အကျိုးကိုသင်္ခါရခေါ်နေတယ်။သဘောကြလား။သင်္ခါရဖြစ်စရာဘုရားအကြောင်းဖြစ်သွားတယ်။ဝိညာဉ်ကအဲဘုရုကိုသင်္ခါရခေါ်မယ်။ဘာသာမှာဝိညာဉ်ကိုသင်္ခါရခေါ်မယ်ဆိုတာမှတ်သား။ကောင်းပြီလေအာမရဝိညာဏဖြစ်စီရ။နာမ်ရုပ်ပေါ်လာတယ်။ဘုရားမလို့ဖြစ်တာပါလေ။ဘယ်သင်္ခါရတရားခေါ်မယ်။ဘယ်သင်္ခါရတရားခေါ်မယ်။ကျေရရမလို့ရင်လည်းအကျိုးတရားသင်္ခါရကိုမှတ်စမ်းပါယောင်ယံလိုပါဘူးဓမ္မယောင်နေသေးလို့ရှင်သင်္ခါရလောကအဆုံးတရားတွေ့မယ်တွေ့နိုင်မှာမလားအတွေ့နိုင်ဘူးတဲ့ဓမ္မကနော်အကျိုးတရားကိုသင်္ခါရလို့မှတ်တာပါကောင်းပြီတဲ့နာမရူပဖြစ်စရာဓမ္မကိုပါဆိုကြပါဘာလဲနာဆိုတာပြန်နေပြီဟုတ်ပါဘူးဘာလဲနာဆိုတာမျက်လုံးလို့တခုတရားရဲ့နာယုနှောင်းလို့ဇေယျရုပ်ကိုလို့ဆက်လာစိတ်ခုအောက်ကားရောဆက်လာတဲ့နာယုကကြာဒီသောကာရဏကသဘောကျလားဒါကတော့ဒီသင်္ခါရဇေယျလားရှင်းပါပြီအဲ့ဒီသင်္ခါရဇေယျဒီကရမတို့အဆုံးမရတယ်ဒီနေရာအဆုံးမဲ့ဒါဒီဥပက္ခာရှုကြတရားတွေပဲအဲ့တော့ဘုရားရှင်ကရမကြီးကလည်းလောကကြီးဆုံးကိုအမှစကားပြောလိုက်တာကလောကကြီးဆုံးကိုခြေရှင်လေးကနဲ့သွားပြင်တယ်မရောက်ဘူးဘာကြောင့်လောကကြီးဆုံးကိုမရောက်ဘဲနဲ့ဒုက္ခဆုံးနိုင်မယ်လို့ငါမဟုတ်ဘူး
နံပါတ်ကလောကီဆုံးရှင်ရှင်လေးရင်းနဲ့သွားခြင်းလောကီဆုံးလည်းရောက်ပဲနဲ့ဒုက္ခဆုံးနေမယ်လို့မဟုတ်ဘူးရှင်နံပါတ်ကပါတယ်လောကီဆုံးကိုမရောက်ပဲနဲ့ဒုက္ခဆုံးနေမယ်လို့ငါမဟုတ်ဘူးရှင်းမလားလောကီဆုံးကိုရှင်ရှင်လေးရင်းနဲ့သွားခြင်းအဲ့ဒါရှင်းနံပါတ်လောကီဆုံးမမြောက်ခေါ်နေတဲ့ဒုက္ခဆုံးနေမယ်လို့ငါမဟုတ်ဘူး။ဘာကြ။ဉာဏ်ဘက်ကဉာဏ်ဘက်ကပါလေ။လောကီဆုံးမမြောက်ခေါ်နေတဲ့ဒုက္ခဆုံးနေမယ်လို့ဘာကြ။ဉာဏ်ဘက်ပြန်ပြောစမ်းပါ။လောကီဆုံးမမြောက်ခေါ်နေတဲ့ရန်ကျေလို့မရဘူးလောကီဆုံးကိုမရောက်ပဲနဲ့ဒုက္ခဆုံးနေမယ်လို့ငါမဟုတ်ဘူးဘောကြာလားဉာဏ်ဘက်ကပါလေအေးလောကီဆုံးကိုမရောက်ပဲနဲ့ဒုက္ခဆုံးနေမယ်လို့မဟုတ်ဘူးဘောကြာအဲလောကီဆုံးဆိုရယ်ဒီတခါတော့လောကီဆုံးကိုဆိုပြီးပြန်မလားအဲ့ဒါဘုရားဓမ္မကိုသင်္ခေချာချာကြည့်ပါတဲ့ဒီသောတာရဏအဆုံးပါနိဗ္ဗာန်ရှိပါဘယ်မှာရှိသတ္တဝါတွေဘုရားသင်္ခါရလောကဘုရားအဲ့ဒီအဆုံးရှိဒါဒီကြောင့်ရှိတော့ပါပဲသဘောပါလားအဲ့ဒီလိုဘုရားရှင်ကိုယ်တော်မြတ်ကြီးက၎င်းနဲ့ဆုံးပြောပြီးရောင်းတော်ရောက်ဝင်သွားတယ်ရောင်းတော်ရောက်ဝင်သွားတဲ့ရဟန်းတွေကနာမည်ကလည်းဒီကဒီလိုကြီးတကယ်ကျွေးဘာမှဘာပြောပေါင်းမှမသိဘူးပါဠိတော့ရတယ်လောကီဆုံးကိုရှင်းရှင်းလင်းလင်းနဲ့သောက်ဖြင့်မရောက်ဘူးနော်လောကီဆုံးကိုမရောက်ခွင့်နဲ့ဒုက္ခဆုံးနေမယ်လို့ငါပြားမဟုတ်ဘူးဒီနှလုံးကိုသတ်မယ်မှန်နေတော့ဘယ်ရလဲကျောင်းတော်လည်းဝင်သွားတယ်ဒါရင်းနှလုံးမဟုတ်ဘူးကျောင်းတော်လည်းဝင်သွားတယ်ကြောင်းတော်ရောင်းသွားတဲ့ခါရန်ကြီးကရှင်ပြားတပည့်တော်ဖြင့်နားမလည်ခင်းနဲ့နေရပါတယ်လိုက်ပြီးလျှောက်ပြရဝတ္တယံရှိပါမယ်။မြတ်စွာဘုရားအရှင်တော်ဘုံတော်ကအမှန်ရှိ။အဲဒီလိုဖြစ်ပြီးတခါလာနေရတဲ့ဒကာရမတို့ရန်ကြီးကဝိုင်းပွဲပြီးရှိဝတ်ပွဲကြ။ယုတ်သာဘုရားလည်းကြောက်ပါပြီပဲနဲ့မှလည်းမတတ်နိုင်ဘူး။ဒီလိုဆိုတော့လည်းနားမလည်တဲ့စကားဖြစ်နေ။အဲ့တော့ဒီဥစ္စာရှင်နန္ဒရာဆရာရှင်နန္ဒဘုရားလည်းရှင်မွန်နဲ့ဘုရားတော်မူကြလေဦးလေသူဟာအကျယ်တွင်းဒီလိုနားလည်မှုရှိအောင်ပြောနိုင်တဲ့စွမ်းရည်သတ္တိရှိတဲ့ရှင်နန္ဒရှိပေါ်ချက်ရှိတယ်။ဒီလိုရှင်နန္ဒရှိသွားရမနှောက်ပါလို့ရကြတော့ဒီလိုဒီလိုပဲဆရာလောကီဆုံးကိုရှင်ရှင်လေးနဲ့သွားသဖြင့်လေမရောက်နိုင်ဘူးလို့ပြောတယ်ဘောဂရီဆုံးမရောက်ပဲနဲ့ဒုက္ခဆုံးနေမယ်လို့ဘုရားမဟောဘူးဆိုပြီးကျောင်းသားရောက်ဝင်သွားတာပဲဗျာအဲ့ဒါကြီးတော့နားကိုမလဲဘူးမင်းတော့နားမလဲလို့လာတာကိစ္စမရှိဘူးပါဘုရားရှင်ကိုယ်တော်ကြီးနားကတည်းကပြီးတော့လည်းသောတာပန်အဲ့ဒါဘုရားဘုရားအနစ်ရှိတဲ့ခြေကနေပြီးကြလားအကောင်ရှိတဲ့ခြေအကောင်ကြီးလာပြီးအနစ်တောင်းလို့ရှင်ရရမယ်ပေါ့ဘာကြနေ့ကြီးတယ်ဘုရားမှာလို့ရပြန်လာအကောင်နဲ့အဲ့တော့နေ့ကြီးတဲ့ဒီကနေ့လာပြီးကြလားအကောင်ကိုင်းအောင်နေတဲ့ပုဂ္ဂိုလ်အနှစ်ပင်းလောက်ပါလို့လာကောင်းဖြစ်နေနေတယ်ဟုတ်ပါဘူးအဲ့ဒီလိုပြည့်နေမင်းတို့အလာလွမ်းနေပြီဘုရားဟောတဲ့ဆရာဘုရားမေးမှသာလျှင်အမှန်ထက်တော့ဟုတ်ဘူးဘုရားဘုရားမေးဝေရကအမှန်ကက်ပါတယ်ဒီဟာဟောဒီလောကီဆုံးကိုရှင်ရှင်လင်းလင်းသွားပြန်မရောက်နိုင်ဘူးပထမစကားပြောတယ်။လောကီဆုံးမရောက်ခွင့်နဲ့ဒုက္ခဆုံးနေမယ်လို့မဟုတ်ဘူးလို့ဆိုပြီးကြောင်းအားနဲ့ဝင်သွားတာဘယ်တတ်နိုင်ဘူးခင်ဗျ။ဒီလိုလိုမရောက်ခဲ့တဲ့ကိုရိုကြီးဖြစ်တယ်။ဒါကြောင့်အရှင်သာရှိလည်းလာရတယ်။ဒါကြောင့်တပည့်သုသနာတော်ကလည်းကရုဏာရှိတော်အပ်တဲ့အကြောင်းဒီလိုတွေကရှင်းပေးပါဗျာလို့ဒီလိုရန်နေတယ်။မှန်ပါဗျာ။
ယန္တရာတော့ဟုတ်တဲ့ကျန်တာပြန်သွားကောင်းအောင်မွန်မွန်နိုင်ကြတာပေါ့ကောင်းအောင်နိုင်ကြတာပေါ့ငါတော့ပြောရပါလေပြောလို့ရှိရင်လည်းဒီဥစ္စာကိုမပွားဘူးမအားဖြင့်ကလည်းလောကကြီးဆုံးအကြောင်းငါပြောရပါပဲတဲ့လောကဆိုတာ ਏ တဲ့အကြောင်းမဟုတ်ဘူးတဲ့ဉာဏ်လုံးကိုလည်းလောကဆိုကြတယ်နားလို့လည်းနှကောင်းနှကောင်းလို့ပြောရသေးရောအဲကူရောစိတ်ကိုရောအဲလောကသံဃာကူလောကပေါ်ကြတာပဲတဲ့လောကပေါ်ကြတာပဲနော်ဒါနဲ့ရောလောကပေါ်ကြလုံးဆိုရင်ဖြင့်ယေတဲ့ဓမ္မတွေကြည့်တဲ့တိုင်တဲ့လောကဆိုတဲ့ဇာတိကားနဲ့ဆိုရင်ဖြင့်ဉာဏ်လုံးကိုပဲဓမ္မတွေကငါသူအစကြီးတယ်မကျင်ဘူးလားအဲမန္တဝဲဆိုတော့ဒီဘောရဏလုံးဒီကားလို့ဆိုလို့ချင်းငါဖြစ်သွားတယ်ဖြစ်တယ်ငါကြောက်တာပဲဆိုတော့ငါငါဖြစ်ငါရုပ်တော့ငါဖြစ်သွားတယ်ဒီဘောရဏငါမိုးရတာလည်းငါကျင်တာပဲဆိုနှကောင်းတာငါဖြစ်သွားတယ်ဘောရဏရုပ်ရှားတွေဒီကားလို့ဆိုလို့ချင်းဘင်းတဲ့လောကထဲမှာဒကာဓမ္မတွေကငါမျက်လုံးနဲ့နေတာပါပေါ့ငါနားနဲ့ငါနေတာလောကထဲဒီလိုမလုံးရဘူး။အဲ့ဒါလည်းလောကအားကွာ။ဟုတ်လား။လောကအားသူ့ကိုတောင်းတာ။ငါလောကထဲမှာမျက်လုံးနဲ့နေတာ။ဘောကြ။ဟုတ်ပါဘူး။ငါလောကထဲမှာငါနားနဲ့နေတာ။ဒီလိုပြောကြတာ။အဲ့ဒါလည်းလောကကျင်။ဖြစ်ပေကြ။အေးဒါကလောကပဲမျိုးကြီး။အဲဒီလောကအဲ့ဒါကွာတဲ့။လောကဆင်ကြတာပဲတဲ့။ဒါဉာဏ်လုံးရောလောကမင်းသားရောမကောင်းရောဇေယျရောအေကိုရောဇေစိတ်ရော။ဒါလောကမှာဖြစ်နေတဲ့လောကရဲ့ပါပါ။ဘောရ။အဲ့ဒါကိုသတ်သားလို့ပါဆိုရမယ်။အဲအဲ့ဒီလောကကွာတဲ့။ဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်များစဉ်းစားကြည့်တာမှလည်းဒီပြောကြည့်ချင်အောင်ဆင်းရဲကြပါလား။မှန်ပါပါ။ဉာဏ်ဘုရေလောကတင်တာပဲ။နားလို့ရော။အဲစိတ်ကိုရော။အဲလောကတင်တော့ဟိုတဲ့ဒိဋ္ဌိတွေ့နေတဲ့ပုဂ္ဂိုလ်ကတော့ဒါရီလောကကြီးပဲကွာလေ။အဘောရ။အဲဒိဋ္ဌိတွေ့နေတဲ့ပုဂ္ဂိုလ်ကလောကရောမှတ်သေးတယ်။လောကလိုယူလို့ရှိသေးတယ်။မရှိဘူးလား။အေးလောကရန်ကွာမျိုးလုံးနဲ့နေတာပဲ။ဟုတ်ကဲ့လားအနာနာရီဥဒ္ဒလောကနိုင်နေတာပဲလောကကြီးကလောကကြီးနားတော်နေတာပဲလောကကြီးကားတော်နေတာပဲဆိုတော့နားတော်နာကူကလောကအနာတော်အဲ့ဒါနားကူလောကလောက်တာပေါ့လောကကြီးကမှုရဲ့ဘယ်အချိန်လဲဆိုတော့နားကြည့်ပါလေကွာဆိုတော့တစ်ခေါက်လောကလည်းလောကလည်းငါမသောတော့မရှိပါဘူးကွာဆိုတော့အဲဆရာကလောကတော့လောကရဲ့နာမဟုတ်တာမရှိပါဘူးကွာ။ကိုယ်လောကရောလောကနာမရှိတာမရှိပါဘူးကွာ။စိတ်လောကရော။ဒါပြန်လောကရဲ့ဆိုတာယနေ့ကောင်းကောင်းပေါ်သွား။ပေါ်လေးက။အဲလောကကိုမျိုးရှိပါလေ။ပေါင်းမျိုးရှိတယ်ဆိုတဲ့သဘောပါလား။အဲ့ဒါပြန်နေတာကမျက်လုံးကိုလည်းလောကရောခေါ်ပါလေကွာ။နာမဆောင်လေရကိုယ်လိုကြအောင်။သောတာလည်းချက်သွားပါဗျာ။အဲ့ဒါလောကလို့ခေါ်တယ်ကွာ။အဲ့ဒီလောကအဲ့ဒါငါပြောတဲ့ကင်ပြောတဲ့ကင်ကိုနေပြီးဟောရတာ။ဒီလိုကလောကရဲ့ဆုံးကိုဘုရားကဟောလိုက်တာကလောကရဲ့ဆုံးကိုရှင်းရှင်းလေးနဲ့သွားသဖြင့်လေမရောက်နိုင်မတွေ့နိုင်မမြင်နိုင်ဘူး။အဲ့ဒါကဘုံလောကတွေဆိုတာကြီး။ဘက်ကလောကတွေဆိုတာလေနော်။လောကအဆုံးကိုမရောက်ဘဲနဲ့လေဒုက္ခဆုံးနိုင်မယ်လို့ငါဘုရားမဟုတ်ဘူးဆိုတာဒီလောကဆုံးกว่าရှင်းလားဟဲ့သဘောကျဩဇာဖြင့်ဘုရားတရားဓမ္မတွေလေလောကဆုံးဖြစ်တဲ့နိဗ္ဗာန်ရခြင်းလို့ရှင်ဒီလောကဆောက်ဖို့ဟောတယ်သဘောကျဘာလို့ပါ့မလဲဒီလောကဆောက်ဖို့ကိုရှင်ဆုံးအောင်မလိုက်ဘဲနဲ့ရဲ့ရောက်လာသူတို့အဲဒီနေ့မှာသင်အားလို့မရဘူးဒါဖြင့်ဒီလောကကအနာရဲမှာရှိဘာလို့လဲ
ံးတော့ပတ်လာရမယ်၆ပါးမဆိုးရဘူးလားအဲဒီလောကအဆုံးကိုခင်ဗျားတို့လိုက်ပြီးဒီကလာဝါကြလို့ရှင်းပြတယ်စဉ်းစားကြည့်ပါသုံးပါလို့လည်းဆိုတော့ဒီပါရဏ၆ခုတခုခုဒီကရဏတွေကဒီကနေ့မဲ့ကြံတဲ့ဖြစ်တဲ့ရှိဒီလိုဒီပြိတ္တကာလနေတဲ့ခါကျလို့ရှင်းပြမဲ့ကြံဖြစ်သွားတဲ့ဓမ္မတွေကဖြစ်ပြရှိနေတယ်ဆိုတော့ဒီဘက်ကသတ္တရဲ့တဏှာရဲ့ဥပါဒံတို့အင်းတဏှာဥပါဒံတွေလာရင်းရဲ့ဆံရဆက်တင်တဲ့တရားတွေကိုမြုပ်သိမသိပဲဒါနဲ့ဓမ္မတို့သင်္သောကရှိနေတဲ့ဒီဘက်ကလောကကြီးတဲ့ဆက်ပြတ်ကြည့်ရအောင်အဲဒီကကြောက်ကြင်းနဲ့ဆက်ကြရင်မယ်ဆိုတာသိကြလားဘောင်းကြီးတိုင်းဒီဘက်ကလည်းသူသင်္ခါရလောကနဲ့လည်းသုံးလိုက်ရင်ဆက်ပြတ်သဘောကျဒါဖြင့်ဒီမဲ့ကြီးကလူဒီဘက်သင်္ခါရလောကနဲ့ဆက်ပြတ်ဒီဘက်ဘဒ္ဒဝါလေးကျက်တဲ့လောကနဲ့လည်းဆက်ပြတ်ပြင်လိုက်ဘဒ္ဒဝါကျက်တဲ့လောကနဲ့လည်းဒီဘက်သင်္ခါရလောကနဲ့ရောသင်္ခါရလောကဆိုတော့အသင်္ကတနိဗ္ဗာန်ပေါ်လာသဘောကျသင်္ခါရလောကဆိုတော့ဘာလဲဒီလိုကနာဥပါဒံကံဆိုတဲ့ပတ္တဝဖြစ်ကြောင်းပတ္တလောကအချက်ကြီးနဲ့ရောပတ္တလောကအချက်ကြီးနဲ့ပြတ်တယ်ဆိုတာသဘောကျဒါဖြင့်သင်္ခါရလောကနဲ့လည်းပြတ်ပြဘဒ္ဒဝါပြေရမယ်လောကရဲ့အဆက်ကြက်တယ်လို့ဆိုတာကောင်းကောင်းပြေနပ်ပါအဲဒီကဘေးဒါဖြင့်လက်ရည်ရှိပေါ်ရသင်္ခါရလောကရဲ့သုံးလိုက်ကိုရတကတိုက်အဲဒါကဝိပဿနာလုပ်ဆိုတာဘာပါလိမ့်မလဲလို့ဒကာရမတွေကနိဗ္ဗာန်ရောက်ခြင်းလို့ဆိုတော့ပြကြတာပဲနိဗ္ဗာန်ဉာဏ်ဆုံးသောအကြောင်းကတော့ဥပဒနာပဲ။အဲဒီဉာဏ်ဆုံးသောအကြောင်းဥပဒနာဒီကားလို့ဆိုလို့ရှိရင်ဖြင့်ရှင်သောသင်္ခါရလောကလက်ရောက်ပါပဲ။အဲဒီလည်းသင်္ခါရလောကသုံးပါးရင်ဖြင့်အဲဒါဒီကားလို့ဆိုရင်ဖြင့်နိဗ္ဗာန်တို့ပါ။သင်္ခါရလောကမှာသုံးပါးနိုင်လို့ရှိရင်ဒုက္ခသုံးပါးပါ။အဲဒုက္ခသုံးဆိုတာနိဗ္ဗာန်ပဲ။ဒါဖြင့်သင်္ခါရလောကသုံးပါးပါရှိတယ်။ဘယ်ကနေဒုက္ခသုံးရှိ။သင်္ခါရလောကသုံးပါးသင်္ခါရလောကသုံးပါးဒုက္ခသုံးရှိတယ်ဆိုတော့သင်္ခါရလောကကသင်္ခါရဒုက္ခ။ရှင်းမလား။သင်္ခါရလောကမှာလည်းအဲဒီသင်္ခါရဒုက္ခကြီးကတခါလေညာအောင်တင်ချုပ်သွားတဲ့ဆိုတဲ့ကသင်္ခါရဒုက္ခသုံးသွားတော့ဘုရားသင်္ခါရဒုက္ခသုံးနိဗ္ဗာန်ကြီးရပေါ်လာပေါ်လာအဲ့ဒီတော့တရားဓမ္မတွေချင်းချင်းလေးနဲ့သွားလို့ရောက်တာလားမဲ့ကျင်နဲ့သွားလို့ရောက်တာအဲ့မဲ့ကျင်နဲ့သွားလို့ရောက်တော့တရားဓမ္မတွေပဲစဉ်းစားပါတော့ဩသုခန္တာနဲ့ဒီနိဗ္ဗာန်နဲ့ဟာတရားရှင်ကြီးနေတာရှိတယ်ကိုယ်ကံကရှိလို့ကိုယ်ကံကဆုံးမှာတွေ့တွေ့တာမတွေ့ဘူးလားဒါဖြင့်နိဗ္ဗာန်ကြံခန္ဓာဆုံးမှာတွေ့သဘောကျနိဗ္ဗာန်ကြံအာရဏဆုံးမှာတွေ့ဒါကအာရဏ၆ပါးဘူးအနာဖြင့်ခန္ဓာဆုံးမှာတွေ့အာရဏဖြင့်ဒါဖြင့်နိဗ္ဗာန်တခြားတစ်ခြားနဲ့ခင်ဗျားတို့ခန္ဓာကိုခင်ဗျားတို့အာရဏဘာလဲ။ဘာကနေလဲအာရမကမျိုးလုံးယူ။ဘာကနေလို့ကံမှန်ရှိတာပဲ။နာယု။ခင်ခင်တို့အာရမပေါ့။အဲခင်ခင်တို့အာရမဆုံးလိုက်။ဘောကရပါလိုက်ရမန။ဘုခန္ဓာဆုံး။ဘုအာရမဆုံး။အဲဒီပါရှိပါလေ။အဲကြောင်နိဗ္ဗာန်ရှိတဲ့နေရာဝေဒနာနေသလားဆိုတော့တက်တင်ခံနေပါပြီ။ဘယ်လိုသက်တည်းဆောင်ပါလဲ။ဒီနေ့ဉာဏ်နဲ့ဘာကြီးရဝိတုကလည်းဉာဏ်ကကောင်းမှာ။အဲ့တော့ဒကာဓမ္မတွေကျင်းသွားမယ်ကနာကတော့ပြောလိုက်။မယ်ကနာကတော့ပြောလိုက်။ဆုံးသွားပြီဆိုရင်မယ်ကရှစ်ပါးရန်ခံတဲ့ရောက်တော့တာပဲ။မရောက်သေးဘူးလား။အဲ့တော့ရောက်တော့ဝိဉ္ဇဉ်ကယန္တိကနိဗ္ဗာန်
ိဗ္ဗာန်တော်ကပန္တိကေလို့ဘုရားကဟောလိုက်တယ်။ဒါဖြင့်သင်္ခါရလောကအဆုံးမှာနိဗ္ဗာန်ရှိကြောင်းကောင်းကောင်းသင်ချာမသင်ချာရဘူးလား။အဲ့တော့ဒီမှာဆရာဘုန်းကြီးကဘုရားကသင်္ခါရကဟောလိုက်၆ခုရှိတယ်ကွာ။အဲ့ဒါလောကပဲကွာ။အဲ့ဒီလောကအဆုံးမျိုးဖောက်မလိုက်။ဒါလို့ပြောလိုက်အဲ့ဒါဒီဇာမတွေကတော့ကိုယ်ကိုယ်တိုင်ပဲသူတို့ပြောတာနားထောင်ပြီးကြတာနေဖို့ရမလို့ပါဘူး။ညည်းလို့နောက်ကနားထောင်ပါ။ကိုယ်ကိုယ်တိုင်ကတော့အလုံးနဲ့ဆုံးလိုက်ရတယ်။အဲ့ဒီတော့ဇာမတွေစက်ကူးဆိုတဲ့ရုပ်နားဆိုတဲ့ရုပ်နှာခေါင်းဆိုတာလျှာဆိုတာသူတို့ဆိုတာအဲ့ဒီလူသားသားတွေဟုတ်လားလေဘုရားကကာယဥပါကာယမနာမလားမနာဆိုတော့စေတ္တစိတ်ဘာကြာဒိဋ္ဌိဥပါဒနာရှိကြတဲ့အာရဏပဲမနာရဏပဲဆိုတာအလုံးပြည့်ကြပြီအဲဒီကိုယ်စိတ်ကိုရှုဆိုတဲ့ဥစ္စာအင်းကံပိုင်နေတယ်ဘာကြာဘာယူရမလဲကိုယ်စိတ်ကိုယူရမယ်ဆိုတော့ပထမဖြစ်တဲ့စိတ်ကိုအဲနောက်စိတ်ဆုံးမဲ့နောက်ညာနဲ့ရှူဒါဖြင့်ကိုယ်ကံကံဖြစ်တဲ့စိတ်ကိုရှုဆိုတော့ဒကာရမလည်းငြင်းလို့ပြောနေတော့ကိုယ်ကံကံဖြစ်တဲ့စိတ်ကလည်းခင်ဗျားတို့ကံကံမိတ်စိတ်ကိုသိလို့မလာသေးပါဘူးဘာကြလာခြင်းတဲ့စိတ်ကခင်ဗျားတို့နဲ့ထိုက်တန်တဲ့စိတ်လာခြင်းတလားခင်ဗျားတို့နဲ့ထိုက်တန်တဲ့စိတ်ကလည်းအငြင်းလေးပါအဲ့ဒါလည်းလက်လာနေတာပဲအဲ့ဒီလာတာလေးတွေဓမ္မတွေကဖြစ်ဖြစ်ရှိနေတာ။တပည့်ကလာတာလေးတွေဘာလို့ ਆ? ဘယ်လိုလဲ။လာတာကလောဘလာမယ်ဒေါသလာမယ်မောဟလာမယ်။ဣဿရာလာမယ်မေစီယလာမယ်မာနလာမယ်။လာတာတွေဘာလို့ ਆ? ဘယ်တနည်းအားဖြင့်အခုတို့သုံးတယ်မြတ်ဘုရားဒီလိုပါလေဆိုတော့သံဃာတွေဓာရီသူရဲ့တန်ရပေးရတန်ရမာရီရှိနေတော့ဟုတ်လား။သင်္ခုတ္တစိတ်လေးနဲ့လာတယ်။သေဘောရကမလာခြင်းနဲ့ရှုတယ်ရှု။လာလို့ရှုတယ်။အဲဒီဘုသနာလာတဲ့စိတ်ကူတွေကိုကိုရှုတော့ဒါမနာရဏရှုတယ်။သဘောကျ။ဒါကသင်္ခါရလောကရှုတာပေါ့ဗျာ။အဲဒီသင်္ခါရလောကကိုရှုရတဲ့ဓမ္မတွေကဖြစ်ပြမြောင်ရှု။နောက်ကြရင်စိတ်ပြည့်ပြကိုမောင်းရှု။သင်္ခါရလောကအဆုံးကဒုက္ခအဆုံးပဲလို့မဆုံးလား။ဒါကသင်္ခါရဒုက္ခ။အဲသူကဒုက္ခကိစ္စပါလားလို့ခင်ဗျားတို့ပိုင်းခြားပြီးသုံးလို့ရတယ်။တပည့်ကအဲဒီစိတ်ကိုသုံးပါရောဒကာရမတို့ဘာပြုမလဲ။ဘာလို့သင်္ခါရဒုက္ခဆုံးနိဗ္ဗာန်ရှိတယ်ဆိုတာပြောလိုက်။ဘုရားကငါတို့ရောနဲ့ဘာမှမလား။ဘယ်တဲ့ခါကျတော့နိုင်ချုပ်ရုပ်ပါတယ်ဆိုတာပြောပြီးတယ်။ရုပ်ရှိရင်ဘုရားကိုယ်စိတ်ကိုရှုတာဒကာရမတွေပုံမှုတွေ။ဘုရားကိုယ်စိတ်ကိုရှုဆိုတာကဒကာရမတွေတဏ္ဍာမှာပဲသိချာချာကြည့်။မတွေ့တဲ့ခြင်းကြီးသေးတာ။အဲဒီနာမကောနိနမနဲ့သာရှုပါလို့ဆရာကြီးကဟောတယ်ဘာကြ။အဲ့တော့သင်္ခါရကဒီစိတ်တန်ဥပါဒနာကြီးကစိတ်တွေဆုံးသွားပြီဆိုကြပါလို့။ဘယ်စိတ်ကလာစိတ်တွေကြက်တဲ့ဖြစ်ပြီးကြတာလဲဖြစ်ပြီးကြတာလဲလုံးနေ။ဘာကြ။ဘာမှမရှိတော့ဘယ်စိတ်မှမလာဘူးဆိုသူ့ရှူစိတ်ကြိုက်တယ်ပေါ့ဗျာ။ဘာမှမရှိတော့ဘယ်တော့မှမရှိဘူးသူလက်စိတ်ကလေးဖြစ်ကြတာ။စိတ်ကစိတ်ကျန်ကုန်ပါလားအဲ့ဒီအဲ့ဒီနဲ့စိတ်ကလေးဖြစ်ဖြစ်ရှိတယ်။ဒါကြည့်ရင်ဒီလိုနေရာလေးဖြစ်လာရင်အဲဒီကိစ္စကပြင်းနေပြန်တယ်ဆိုရင်တော့ဒီလိုဖြစ်ဖြစ်ရှိနိုင်ရတယ်လေဆိုတော့အဲဒီလည်းမိုးလာရတယ်ဆိုတော့အင်းပြန်ပြောက်သွားပြီဆိုတော့ပြောက်တဲ့စိတ်ကလေးဖြစ်ဖြစ်ရှိလိုက်တာဘောရဘာကြ။ကြောက်ကြဆိုတော့ဒုက္ခစိတ်ဒုက္ခစိတ်ပေါ့ဗျာ။ဖြစ်တယ်ဆိုတော့ဒုက္ခစိတ်။ဘောကြ။အဲ့ဒါကိုကြောက်ပြီးကျုပ်နေတဲ့ခါကျဖြစ်တဲ့တွေ့လို့နောက်ကျုပ်ပါများဖြစ်တဲ့တွေမုန်းလို့နောက်ကျုပ်တဲ့တွေကကျိုးမဆုံးဘူး။သုံးတော့သင်္ခါရဒုက္ခစိတ်။ဒီရတဲ့ဒီလေဒါမှမဟုတ်ဆရာသာလာနာဆိုတော့သူသင်္ခါရမဟုတ်လား။ဘောကြီးသင်္ခါရဒုက္ခပါဖြစ်သွား။ဒါနဲ့သင်္ခါရဒု
ားရှိပါဗျာ။ဒါဖြင့်ဘယ်လိုလဲဆိုအဆုံးမှနိဗ္ဗာန်နိဗ္ဗာန်ရှိတယ်ဆိုတာဓမ္မတွေသိနေပြီ။ဒါဖြင့်ဒီလောကဆုံးလိုက်လို့ကြည့်ရင်သင်ကိုယ်ခန္ဓာဆုံးတာ။ပြန်မလား။ဘာဆုံးတာလဲ။ဒါကြောင့်ဘုန်းကြီးအမေတွေဒီကနေ့ဖြစ်တဲ့အခါကျတော့ဓမ္မတွေခန္ဓာပြောက်ကြလားလို့မေး။မမေးဘူးလား။အဲခန္ဓာပြောက်ပါလေဆရာရှင်ဟာမင်းဒုက္ခဆုံးပြီ။ဒါပြန်ဒုက္ခဆုံးကနိဗ္ဗာန်။ဒုက္ခဆုံးနိုင်တာကိုမြင်တာကမဉ္စံဆိုတာပေါ်လာ။ဒီကကသနာဥပါဒကံလေးလာလေ။အဲ့ဒါကဓမ္မတွေချုပ်တာ။ဘောကြအဲနောက်ဇာတိဇာမရဏတွေကမလာသေးဘူး။အဲ့ဒါမလာသေးရင်မလာတာကအနုပါရိစေတနိဗ္ဗာန်။ဘောကြဒီဘက်ကခန္ဓာကြီးလုံးမြင်ရတဲ့နိဗ္ဗာန်။ဒီဘက်ကခန္ဓာဆုံးမရမယ့်နိဗ္ဗာန်။ဒီလိုလိုမပေါ့လား။မပေါ့ပါလား။ဒါကနိဗ္ဗာန်ဝေဒနာနိဒရာ။နိဗ္ဗာန်ကဘာလဲပေါ့မရ။နိဗ္ဗာန်ဒေနာရှိဆုံးဆိုဘယ်နဲ့ပြောကြ။ဘေကန္နာဆုံးသင်္ခါရကံနာသင်္ခါရလောကဆုံးဒီလေဆိုတော့သင်္ခါရလောကမသိမှဆိုလို့ဒီသရဏာဆုံးမှာရှိတယ်ဆိုတော့ဘောကြအဲသရဏာဆုံးမှာရှိတယ်ယနေ့မှရသဘောပါ